မှာကျွန်မပြောတော့ခြင်းတဲ့အရာကလေးကတော့ Christmas အကြောင်းဖြစ်ပါတယ်။ Christmas ဆိုတာယေရှုခရစ်တော်ရဲ့မွေးနေ့ဖြစ်တယ်လို့တကဘာလုံးကသိထားကြပါတယ်။ဒီမှာရှိညီကိုမောင်မတွေလည်းသိထားလိမ့်မယ်လို့ကျွန်မယုံကြည်တယ်။ Christmas ကကျွန်တော်တို့ပျော်ပွဲ၊ရွှင်ပွဲလေးတွေဘာကြောင့်လုပ်ကြတာလဲ။ဘာကြောင့်အကတွေ၊ဘာကြောင့်တချင်းဆိုတာတွေ၊ဘာကြောင့်မလို့နော်ရွှင်ပြုံးပြီးတော့နေကြတာလဲဆိုတော့ကျွန်တို့မှာပျော်ရွှင်စရာအကြောင်းရှိလို့ဖြစ်ပါတယ်။ခရစ်တော်ဒီမြေကြီးမှာလာပြီးတော့မွေးဖွားတာပျော်ရွှင်စရာတွေယူဆောင်လာပေးတာဖြစ်တယ်။ဒီနေ့မှလည်းမိษွေရဲ့အသက်တာကိုအဲ့ဒီပျော်ရွှင်ခြင်းတွေကူးဆက်လိုက်မယ်လို့အထူးပဲယုံကြည်တယ်။အဲ့ဒီပျော်ရွှင်ခြင်းတွေဟာသူများရဲ့ဘဝမှာပဲပြုံးနေတာကိုမြင်ရတော့မှာမဟုတ်ပဲသင်ကိုယ်တိုင်ပြုံးပျော်နိုင်တဲ့နေ့ရရောက်လာတော့မှာဖြစ်တယ်။အာမင်။ဒီနေ့မှကျွန်မပြောတဲ့တရားဟောချက်ဟာကျွန်မမေးပြုံးမှာမဟုတ်ပါဘူး။ဖျားသခင်ကိုယ်တိုင်စကားပြောမှာဖြစ်တယ်။နော်ကျွန်မကစကားပြောတဲ့လူဖြစ်ပါတယ်ဟုတ်တယ်နော်ဒါကြောင့်ကျွန်မအတန်အောင်အားလုံးကြားရတယ်ဟုတ်လား။ပြီးတော့မိတ်ဆွေကလူဖြစ်တဲ့အတွက်နားကြားနိုင်တယ်ဟုတ်လားမဟုတ်ဘူးလားကြားနိုင်တယ်ကျမပြောတဲ့အတန်ကောင်းကောင်းကြားရတယ်မဟုတ်လားအမ်ကြားရတယ်ဒီနေ့ကျမတို့တော့မှပြောနိုင်တယ်ကြားနိုင်တယ်ဆိုရင်ကျမတို့ကိုဖန်ဆင်းတဲ့ဖခင်ဟာလေပြောနိုင်သောသူဖြစ်ပါတယ်ကြားနိုင်သောသူဖြစ်ပါတယ်ကျမတို့တော့မှပြောနိုင်တယ်ဆိုရင်သူလေဒီနေ့မှမိတ်ဆွေကိုစကားပြောမှာဖြစ်တယ်သူကဒီအလေးမှာရှိနေတယ်။သူဟာနံဝိညာဉ်နဲ့မိတ်ဆွေရဲ့အနားမှာရှိနေတယ်။ဒီ Christmas အချိန်မှာအထူးသဖြင့်ဝမ်းနေနေရတဲ့သူတွေ၊ပူဆွေးနေရတဲ့သူတွေ၊မြန်မာပြည်ရဲ့နိုင်ငံရေးကိစ္စတွေကြောင့်ပူဆွေးနေရတဲ့သူတွေ၊ယောဂဗျာတွေကြောင့်မလို့ပူဆွေးနေရတဲ့သူတွေ၊ဆုံးရှုံးမှုတွေများနေလို့ပူဆွေးနေရတဲ့သူတွေဒီနေ့မှာဖခင်သခင်မိတ်ဆွေကိုစကားပြောလိမ့်မယ်။အချို့သောသူတွေလည်းဆုတောင်းနေတယ်၊ယင်းနဲ့ဆုတောင်းတဲ့နေရှိတယ်။အဲဒီဆုတောင်းတဲ့နေကိုဖခင်သခင်ပြောတယ်ငါကြားတယ်။ဘာကြောင့်လဲဆိုဖခင်ကကြားနိုင်တဲ့နာရှိသောကြောင့်ဖြစ်ပါတယ်ဒီနေ့မှာဘုရားသခင်ငါဆူတောင်းတဲ့ယောက်ကြားမယ်လို့ဘယ်နှယောက်ယုံလဲโอเคเนาะကျမတို့ယုံကြည်အောင်ဒီနေ့မှာမိတ်ဆွေဒီကိုလာတယ်ဘလို့ဆူတောင်းချက်နဲ့လာလဲဆိုတော့ကျမမသိဘူးဒါပေမဲ့ဘုရားသခင်သိတယ်ဘုရားသခင်မိတ်ဆွေဆူတောင်းချက်ကိုဒီနေ့မှာအပြည့်ပေးมาဖြစ်တယ်အဲ့တော့ဘုရားသခင်ကအသက်ရှင်နေဘုရားဖြစ်တယ်လို့ तू ဟာတကိုးကြီးသောထာဝရဘုရားဖြစ်ပါတယ်ဒီကဘာကြီးကို तू ဟာဖန်ဆင်းထားပြီဒီကဘာကြီးမှာဖြစ်ပျက်နေသမျှအရာအလုံးကျမတို့မြင်နေရတဲ့ကောင်းကင်မြေကြီးတပင်တရိတ်စံနေလူတွေအားလုံးကိုလေသူဟာဖန်ဆင်းထားသောတကိုးရှင်ဖြစ်ပါတယ်ကျမနဲ့သူပြောပါအောင်တကိုးရှင်တကိုးရှင်ဆိုတဲ့ the ဘိုးကတော့အားလုံးသူဟာတက်ဆွမ်းနိုင်တယ်သူမလုံနိုင်တဲ့အရာဘာမှမရှိဘူးဒီနေ့မှာမိတ်ဆွေတင့်ရဲ့တက်တာမှာယောဂါတွေနဲ့လာတယ်ဆိုသူမချမ်းမပေးနိုင်တဲ့အရာမရှိပါဘူးဒီနေ့မှာတင်ဒုက္ခဝေဒနာတွေနဲ့လာတယ်ဆိုရင်သူမကုသပေးနိုင်တဲ့အရာမရှိပါဘူးတင့်ရဲ့နှလုံးသားနာကျင်မှုတွေကိုလည်းသူတက်တာစေနိုင်တယ်တင့်ရဲ့အကျွေးတွေဒုက္ခတွေပြဿနာတွေထဲကနေလေသူဟာလွတ်မြောက်ခြင်းပေးနိုင်တော်သူဖြစ်တယ်ဒါကြောင့်မလို့သူ့ကိုကျမတို့ကတကိုးရှင်လို့ခေါ်ပါတယ်သူဟာကျမတို့ရဲ့အလင်းမှာအမြဲတမ်းရှိနိုင်ပြီသူနဲ့ဘယ်သူကမှမဝေးပါဘူးဒီမှာရှိတဲ့လူချွတ်တယ်ငါဖျားနေတအားဝေးနေတယ်လို့ထင်ကောင်းထင်လိမ့်မယ်ငါအပြစ်တွေလုပ်တဲ့အတွက်ကြောင့်ခုနကတော့ကောင်လေးလို့ပဲနော်သူဘာမှစိတ်မဝင်စားပါဘူးဖျားတရားလည်းသူ့မှာမရှိပါဘူးသူစိတ်ဝင်စားတာ TV game ပဲဖြစ်တယ်ဒါပေမဲ့တကယ်ဒုက္ခကြုံလာတဲ့အခါမှာဖျားသခင်ကဘယ်သူနဲ့မဝေးဘူးဖြစ်တယ်ဒီမှာရှိနေတဲ့လူတယောက်ချင်းစီတိုင်းနဲ့နီးပြီးတော့ဒီနေရာကိုတော့မိတ်ဆွေကိုသူကိုယ်တိုင်ပို့ဆောင်လာတာပါ哦ကျမတို့ဒီမှာရှိညီကောင်မောင်မိုင်းနဲ့ကျမတို့တစ်ခါမှလည်းမတွေ့ဘူးကြပါဘူးမရင်နေဘူးကြပါဘူးမြန်မာပြည်မှာဆိုလေကျမကရန်ကုန်မှာနေတယ်ဒီမှာရှိတဲ့လူတွေဆိုလေမြို့နယ်အသီးသီးမှာနေမြေတွေမတူတဲ့နေရာတွေမှာနေကြမှာဖြစ်ပါတယ်ဒါပေမဲ့ကျမတို့တွေ့ဖို့ရန်အတွက်ခက်ခဲပေမဲ့ဒီနေရာကိုဘလို့လို့ရောက်လာတာလေဆိုတော့ဖခင်ကိုယ်တိုင်ပို့လိုက်တာပါမိတ်ဆွေကိုအဲ့တော့ကျမတို့အချင်းချင်းတွေ့ရတာသိပြီလေဖခင်သခင်ဟာမိတ်ဆွေအနားမှာရှိနေတယ်ဆိုတာသိကိုထင်ရှားပါတယ်။အဲကြောင့်မို့ဒီမှာရှေ့ချရတဲ့ညီကောင်မောင်မတွေညှော်လင့်ချက်မကုံသွားပါနဲ့။သင်ဘလို့ဒုက္ခပဲကြုံနေရပါစေ။သင်ဘလို့ပြဿနာပဲကြုံနေရပါစေ။သင်အတွက်ဖခင်သခင်ရှိနေသေးတယ်ဆိုတာကိုသိစေချင်တာဖြစ်တယ်။အဲ့ဘုရားသခင်ရဲ့တကိုးတော်ဟာဘလို့နေရာမှာလှုပ်ရှားတယ်လေခုနကကောင်လေးကိုကြည့်မယ်ဆိုရင်ဘုရားရဲ့တကိုးကိုသူခံစားရတယ်ဘုရားသခင်တကိုးတော်ဘယ်နေရာမှာလှုပ်ရှားလဲဆိုသူ့ကိုခေါ်တဲ့နေရာမှာသူ့ကိုခေါ်တဲ့နေရာမှာသူ့ကိုယုံကြည်တဲ့နေရာမှာသူဟာအလုပ်လုပ်တာဖြစ်တယ်သူ့ကိုမယုံကြည်ဘူးဟမ်ပြန်မဟုတ်ပါဘူးခေါ်ရင်လည်းထူမှာမဟုတ်ပါဘူးဟမ်ပ
ဖျားခင်ဆိုတကယ်မရှိပါဘူးမယုံကြည်တဲ့လူတွေအပေါ်မှာတော့ဖျားကအလုံးမလုပ်ဘူးဒါပေမဲ့ယုံကြည်တဲ့လူတွေအပေါ်မှာတော့ဖျားခင်ကအလုံးလုံးမှာဖြစ်တယ်ဒီနေ့မှာမိတ်ဆွေဘလို့ပြဿနာနဲ့ပဲလာလာမျောလင့်ခြင်းရှိပြီးတော့သာရဖျားအသက်ရှင်နေဆိုရင်ကျွန်တော်ဂျမတို့ကိုဖန်ဆင်းတဲ့တကောရှင်ဖျားဆိုတာတကယ်ရှိတယ်ဆိုရင်ဒီနေ့မှာကျွန်တော်ဂျမကိုရောကိုယုံကြည်ခြင်းနဲ့ခေါ်ပါတယ်ကျွန်တော်ဂျမကိုအပြည့်ပေးပါမိတ်ဆွေရဲ့နှလုံးသားထဲကနေဆူတောင်းမယ်ဆိုရင်အဲ့ဒီဆူတောင်းတဲ့အဖြစ်တကောတော်ဟာလှုပ်ရှားလာမှာဖြစ်တယ်သင်ပေါ်ရဲ့ပြဿနာတွေအခက်ခဲတွေဒုက္ခတွေထဲကနေထိုယေရှုဖျားကသင်ကိုကယ်နှုတ်ပေးမှာဖြစ်တယ်ဟေရှာယ59အငယ်1မှာတန်ရှင်းတဲ့သာရဖျားရဲ့နှုတ်ကပတ်တော်ကဒီလိုပြောပါတယ်ကြည့်ရှုလို့သာရဖျားသည်မကယ်တင်နိုင်အောင်လက်တော်တိုးသည်မဟုတ်မကြားနိုင်အောင်နားတော်ထိုင်းသည်မဟုတ်ဖျားတကယ်ကမကယ်တင်နိုင်လောက်အောင်နားမထိုင်းပါဘူးကျမတို့သားမတခါလေကြာရင်သူများအကူကြီးတောင်းရင်မကြားချင်အောင်စောင်းတာရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဖျားကတော့မကြားချင်အောင်စောင်းနေဆိုတာမရှိပါဘူးသူဟာမကယ်တင်နိုင်အောင်လက်ကလေးတိုးနေတာမဟုတ်ဘူးကျမတို့ဆိုတခါလေကြာရင်တွန့်တိုးတယ်နော်လက်ကလေးကသူများလိုရပြောရင်မပေးချင်ဘူးဟုတ်လားဒါပေမဲ့ဖျားကပြောတယ်ငါဟာမကယ်တင်နိုင်လောက်အောင်လက်တော်မတိုးဘူးငါရဲ့လက်တော်ဟာသင်ရှိတဲ့နေရာတိုင်းကိုရောက်လိမ့်မယ်မလေးရှားရဲ့ဘေးနေမြေကမဆိုဂျဟိုးကလာလာစကင်ချန်းကပဲလာလာဘလက်ကောင်းကပဲလာလာကလန်းကပဲလာလာစလန်ကိုကပဲလာလာဘက်တလင်းဂျာယာလာကွာလာလမ်ပူကလာဘလက်ကောင်းကလာပူဒူကဘေးမျိုးကပဲဖြစ်ဖြစ်သူ့ရဲ့လက်ဟာရောက်ရှိနိုင်တာဖြစ်တယ်ထိုဖရားရဲ့တကိုးတော်ဟာဒီနေ့ဒီအခန်းထဲမှာရှိနေတဲ့အရောက်ချင်းစီတိုင်းရဲ့အပေါ်မှာအလုံးလုံးမှာဖြစ်တယ်ဒီနေ့မှာကျွန်မအဓိကထားပြီးတော့ပြောသွားခြင်းနဲ့ကျမ်းပိုက်ကလေးကတော့ရှင်ယိုဟန်ခရစ်ဝင်ခန်းကြီး၄အငယ်46ကနေ49ကနေဖြစ်ပါတယ်။အတူတကွကျွန်မနဲ့အတူကြည့်အောင်။သိတ်ကိုစိတ်ဝင်စားစရာကောင်းတဲ့အချက်ကလေးဖြစ်ပါတယ်။မိတ်ဆွေရဲ့ခန္ဓာစိတ်ဝိညာဉ်ကိုကောင်းချီးဖြစ်စေလိမ့်မယ်။ကျွန်မနဲ့အတူတူဖတ်ကြည့်အောင်တွေ့ပြီဆိုရင်1 2 3ယေကိုစပြည့်ရေဖြစ်စေသောအရာဂါလိလဲပြည်ကာနမြို့သို့တဖန်ကြွတော်မူ၏။ကပေရနောင်မြို့၌အမတ်တယောက်ဤသားသည်အနာရောဂါဆွေးလျက်ရှိ၏ယေရှုသည်ယူဒပြည်မှဂါလိလဲပြည်သို့ရောက်တော်မူသည်ကိုထိုအမတ်သည်ကြားလျင်အထံတော်သို့တွား၍သေခါနေဖြစ်သောမိမိသားစီသို့ကြွ၍အနာရောဂါကိုငြိမ်းစေတော်မူမည်အကြောင်းတောင်းမှန်လေ၏ဒီမှာအမတ်တယောက်ရဲ့အကြောင်းကိုကျွန်တော်မြင်ရပါတယ်အမတ်ဆိုတာအားလုံးသိတဲ့အတိုင်းပဲနိုင်ငံရေးမှာယာထူးတစ်ခုခုရှိတဲ့လူတွေမျိုးပြောတာဖြစ်ပါတယ်เนาะအမတ်ဆိုတာအဲ့တော့ तू ဟာသူ့ရဲ့ဘဝအတ္တတာမှာပြောရမယ်ဆိုရင်အကုန်လုံးရှိပါတယ်ယာထူးဆိုလည်းရှိတယ်ငွေဆိုလည်းရှိတယ်အမတ်တရားတော်တော်လခကောင်းပါတယ်เนาะသူတို့လခအပြင်သူများတွေလာပေးတဲ့လခလည်းရှိသေးတယ်လေเนาะဟလာ outside တွေအပေါ် side တွေเนาะအများကြီးရှိရယ်เนาะအဲအဲ့တော့ပြောရမယ်ဆိုဝင်းဝင်းအပြည့်လဲသူဟာအရင်ကိုကြွေဝတဲ့လူတယောက်ဖြစ်တယ်ဆိုတာကျမတို့ခံမှန်းလို့ရတယ်လွယ်လွယ်လေးပဲเนาะတန်းပြီးတော့တည်တယ်အမတ်လို့ပြောတာ ਨੇ အိမ်ကောင်းမှနေမယ်အစားကောင်းကိုစားမယ်ကောင်းတဲ့ကားကိုစီးမယ်အဲ့ဒီခေတ်ကတော့ကားမရှိရင်လည်းเนาะယထားပေါ့เนาะတခုခုပေါ့ယထလုံးလို့ဘာလို့ရှိမှာပေါ့အဲ့ဒီခေတ်မှာတော့ဒါပေမဲ့သူဟာတကယ်ကောင်းမွန်တဲ့ဘဝအတ္တတာကိုပိုင်ဆိုင်တဲ့လူတယောက်ဖြစ်ပါတယ်သူဟာအားလုံးပြည့်စုံတယ်ဒါပေမဲ့သူ့ဘဝမှာအခက်အခဲကြုံတဲ့အရာတခုရှိနေတယ်အဲ့ဒါကတော့ဘာလဲဆိုတော့သူ့ရဲ့သားသူ့ရဲ့တူရီတို့သားကမကြမ်းမမာဖြစ်ပြီးတော့သေခါနီးဖြစ်နေတယ်သူ့ရဲ့တူရီတို့သားကနေမကောင်းဖြစ်နေတယ်အဲ့ဒီချိန်မှာသူဟာယေရှုစီကိုရောက်လာတယ်ကျမတို့ဘဝတက်တာမှာလုံးပြည့်စုံတဲ့အချိန်မှာကျမတို့ဖယားကိုမလိုသလိုပဲအသက်ရှင်တတ်ကြတယ်ဟုတ်လားမဟုတ်ဘူးလားဟမ်အာလူတွေကအခက်ခဲကြုံတော့မှအမလေးဖယားဆိုပြီးတော့ထားခေါ်တာနော်အဲအဲ့ဒီလိုပဲဒီလူလေးလိုပါပဲ तू ကအလုံးအစဉ်ပြေနေတဲ့အချိန်မှာတော့ဖယားကို तू သတိမရပါဒါပေမဲ့ तू ဘဝမှာတကယ်ခက်ခဲမှုဒုက္ခနဲ့ကြုံလာတဲ့အခါမှာတော့ तू စပြီးတော့ယေရှုဆိုတဲ့လူဟာဒီမျိုးကိုလာမယ်ယေရှုခရစ်တော်ဟာဒီမျိုးကိုလာမယ်ဆိုတဲ့တဲ့ကို तू ကြားတဲ့အခါမှာယေရှုစီကို तू ရောက်သွားခဲ့တယ် तू စူးစားတာအလုံးကုန်သွားပြီ तू ရဲ့သားကို तू အကောင်းဆုံးဆေးရုံမှာပြကြည့်မှာပဲဘာလို့လဲဆိုတော့ तू ပတ်စံရှိတယ်လေဟော तू ပတ်စံရှိတဲ့အတွက်အကောင်းဆုံးဆေးရုံမှာ तू ပြကြည့်မှာပဲ तू ရဲ့သားကို तू အကောင်းဆုံးဒေါက်တာတွေဆေးပေးဝေတဲ့သူတွေနဲ့ तू ပေးတွေ့မှာပဲဒ
Tabimet Luye Josa Muha Akanta Shibare. Luye Josa Muha Alomatanaimu. The Kalima Jamarule Kanzare Mola. Nadalo Josara. Nadalo Gong Nida. Nadalo Josa Biro Pesan Shara. Tame Pablo Dokari Gangabuama Sabiro Liniale. Paja Tudo Yoga Mabibe. Najama Covi Piarale. Paja Mulo Najama. A tweeted to Niarale. Pajamolo, Najama, Dilumio, Muya, Siri, Emma, Chashon Niarale. Pajam, Najama, ain't how a simapiarale. Matalo, Josara, Jamoru Luha, Josayene, Pimani, Jari, Luigi Babe. Dilule di Dime, Tuboma, to a gonzo yadu or yayano, to simpia below Timime, to a chiare taha, Nim Gampibi, Tikani, Pianide. Luga coco go attend jidade. Gama co ashing abamaso danine. Nabdinya shide. Nga ya tu shide. Nga thikashin along bibi lo tenhara. Dabimetake doka jongare kama. Yadure, besane, thikari, jamarugo gay naila. Then yoga pide kama. Nga thikashilo ori yoga nganamla busa shila. Meshibu, hola mobula. Nga besan shilo ngari yoga mapito busa o shila. Tomorrow, Covid Sapia Casazo, Alon Mamilam Divino, Tere Luri, the gay chantare Luribe. And Ozia Gaune, Tomorrow, Roma, and Ore, hey, throw Covica Gutala, no? And the Britannia, the Wingi Joe, Covipiro, Alon, and Ore, Tua Machinianida, Covimapi, and Blue Neva, Blue Neva's with Ginia, Metua Piedua. Ah, for American, I ain't them, I don't got Donald Trump. Covipiedua, Alon. Yogariya lu yue la, ma yue bu, no? Ma jemma jene jong la re ka, dokha re jong la re ka ma, jemma ru ti la re ya de kuwa. Thay ka re, pasan ne, aumyeh mu re ga, jemma ru ye di, wedana re o, makasi be na in bu, so jemma ru po biro ta po pao la. Dere, ta ha kana ko jemma jene ta kuwe shiba di re. Dere da zuin, jemma ru ye winye yo. Jamaru Luha canna, state winion, don't mind a pansin hard up yet, poesy tied up yet. Along let the jamaba. Jamaru Mamiani canna, so red, no, di Mamiani, Mala Jamal. Ah, no catcho, elle, no. Along chova, eh, no, ah. Rubabile, canna she de luma. Canna be she da la, Mahobabu, say lay she de lee. Say so the day, one day the day, pure, kunarunga, no, the chin is around pure, kunapiazale pia, mojin noare, no, harakuma chowney, so jara, mamia kula, romalazo, bureau, no. One day the water, mala. Tomorrow my canzaja shila, she de. Tame tomorrow canna, ne say be she da, Mahobabu, tomorrow my winyan, so re a pine she. And I got tomorrow go, lu ye lo pisida. Dikana goa, luma ho babu. Dikana atema winyan shini lo, dago lulo koja rapide. Ame, hola mobula. Jamada akelo winyan kinwabi isui. Jamago lulo koja ro mamahobu. Matalo koja mapide alunga. No, yaine lo ting on to me. Dametilo beko mamahobula. Jamada winyan nekanane kinwane luzo. Homa matashi de so we will pioja ma jamago. Mataya naino buadi chimaro no. Luye lo pisi raga bale, winyan. Pio ma ngat hema winyan shini lo. Nga lu bie ni ra. Ame. Babe pio bie, no te ma LV ro, Gucci ro, mishi le keisa mishi bu. iPhone ni bai mishi, ne don te ma winyan shini de de, ho la. Tame jamare winyan ga, jamma bu lo re. Jamaro kana ma jamma yin, palau do ka yao de le. Say majama yo, but low doka yaw lays or alum tibare. Jamam nyambure, say majama de gong lady up. Do a pay a mea, say ya winnie, person chanta like that chichi debe, the make a lea say majama. Da, they mamma. Ero babule, say majama de kajaro. Alum bama mum, a chomashiro do boama. Say majama laria, babiatuanile. What Columbia seed one, eh? Okay, can I a gem I let doka yore? Say, my gem I let doka yore, or Jamaru Tija. That's when you win ye all. The Kelo Jamaru go loo ye lopes seed, do win ye ayo. Gem my ye las or penny out sepule. Medi get check up dobula. I win ye gem my las or dobby sepula. Ah, Mazabuna, can I go gem my yo silla? Head or did I was silo no? Sijano?
မစစ်ဘဲနဲ့မလာကြနဲ့နော်ဟုတ်လားအကေခန္ဓာကိုယ်ကျမ်းမာခြင်းတော့တစ်နှစ်တစ်ခါမလေးရှားမှာဟုတ်လားပတ်စပို့နဲ့နေတဲ့လူတွေဆိုတော်တော်စစ်ရတယ်လေပါမစ်တိုးဖို့ဆိုနော်တော်စစ်ရခန္ဓာကျမ်းမာရစစ်တယ်စိတ်ကျမ်းမာလားမကျမ်းမာလားတော့ကိုယ့်အကိုအတိဆုံးပဲဖြစ်တယ်ဒါဒီကောင်းနေမလားအားလုံးဟမ်နော်ဒါပေမဲ့ချို့လူတွေလေစိတ်တကျနေတဲ့လူတွေရှိကောင်းရှိနိုင်တယ်အပြင်းကျင်တော့အစင်
mati ke. Tapi daya macam mana teri thamilar. Enak balai sura. Cuma ru alam ha. Payane asal tu piat ware tu jauh. Wenye macam mana macam ni. Tapi jauh mulu adema adebe sihir lu buah makan zaya. Mesti dia lah. Di wenye ha bema belu ane thama be cama le sura. Payane achei sihir ni ama be cama ni. Ngar gawang jire ma be atasnya ni. Hulam aku bula. Ngau kumbu mati lah, ngau le yang cuci ya kau ni sebab kumbu mati lagi, belau jaja ada senai le, ada macam senai mu, tadi tu ara, pasang mulu le, tua, tu ada senai ni niam hulu, dini cemaru ya wunye hal le, payah ke panzin le kama, tu ye ada lego cemaru ko mau tuan biro panzin bilai de, di wunye ko tu ye niamau tema ni bi tu ne adu adu tua labu yang dua panzin lai dah pade. Ada cuma ruh yang engkau tu yang nyamau dore mana bi kau tu amure go be piu boyan dua pensiun hal eh tapi me apa golu hal lode kama payah ne asat tu piat tu abi palu leso payah kat tension ne payah piang mede payah piat de adua jamulu matan senjen ne tuha sesan lumia luwa apa lode kama payah ne asat tu piat tu abi eru bahpi lale wenyenga Payah dekem ni mau tegar ni cut doa. Erika mak wenye macam mana lor? Mesti duduk hamilam de. Atere mac caw tu ini lu kanzar. Dekali mai caw tu mugo pesan esat hobo yang lu jana. Tapi pesan siapa le? Ma pionai. Pesan si ni lu itu meji ba. Sesi ni lah tu ruwe pade. Dokari pade nari jauh mahobu. Wenye macam mana lor? Yo ba wenye macam mana lor? Kena jemari, si jemari, tapi me, wenye macam mana itu jamulu? Aro, wenye macam mana jengah payahane luna asal tu piye cincang, bahaja oleh apa jang, luga apa ko lode kama, wenye ngah macam mana? Taja, apa ni kene lusi lah, dah soye jemaru cici ya, apa ni kene lusi lah, dia malah tangji ya, Christmas mah, ah, piang me tension ni dia lusi lah dia mah, mesti puno, alon yuda jare. Biar lu cipta min yuda muda Yesus demarelo. Cuma apa awen? Alon dia malah tahu mama bu. Apa kene lu soi no? Alon apa ko? Tak ku mahu tak ku lomi tercara ibe. Di mana sih lu? No cuma apa awen ma? Kaya gan soal lene julo ne apa de? Wasi gan? No ne julo ne apa de? Tu mian selai daru, pakai ne piolai daru, hala. Tengkau yang ceno masoba. Then we will realize how you did it. Then we will realize how you did it. Then we will realize how you did it. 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 Alo kanza bule lu banyak sih le di deh ma, alo cuma degi alo mio jombu le di lah, ngadi ni doa sama tuh amne me lu senzari ni so, bobi doa tuh ya, pasang le, lu yang apa jika atere ma niayu ni lo. Apa kali, yo yo apa nama bu? Eri apa kali visa apa lu kor? Bahbi le, visa apa genetic things lu kor, no? Degego bobi senzakani palare apa apa de? Atui tare mago si ni lah. Apa kau luga meloya ingo mana ini na? Panjang nyimbul le, koko kota damale kau kanza bulam di. Takal je, bahbi lu le mesti ngaru apa kau bolong mi le? Kau nak lelouchen eh? Tapi makau nak lelou deh. Tapi biaya pomiar leh tu makau nak pomiar. Tapi dia biar change juga. Kelirih mula leh kama. Ha, betul. Mak terus sehat pun mesti biar. Terlarai kajaro no. Mak topulai dah yinji leh macam. Biang lara kah sebiru biang lara. Sehat ramah no. Kali pelai senai. Ami pe ne aku bule ne no. Aku long ne me bang tu senai. Miba leka kau nak betul biar. Jangan siapa-siapa mari ale kau nak betul bira, tapi luar makau nak guru dah, bobi lo cai ne, bobi lo lomir,
ကြည့်ဒါပါလေဗီဇာအပြစ်ကြောင့်ကဲဒီထက်ပို့ပြီးတော့နည်းနည်းကြီးလာတဲ့ခါမှလည်းအရွယ်ရောက်လာတဲ့ခါမှလည်းအော်ဒီမှာရှိရဲ့ညီကောင်မောင်နှမတွေလို့နော်လူငယ်အရွယ်လေးတွေရောက်လာတဲ့ခါဘာဖြစ်လာလဲမကောင်းတဲ့အရာတွေကပို့ပြီးတော့လုံမိလာတယ်မဟုတ်ဘူးလားမူရစေးတွေအော်ကျမတို့ကာမလိုက်စားခြင်းတွေမတရားတဲ့ဝင်ငွေရှာခြင်းတွေဘလို့ဖြစ်လို့မဲမသိဘူးအပြစ်ကိုလူကပို့ပြီးတော့လုံမိတယ်အပြစ်နဲ့กินတဲ့လူဆိုတာဘယ်သူမှမရှိဘူးဖြစ်တယ်။အဲ့တော့အပြစ်နဲ့ပြည့်တဲ့လူဟာဘလို့မှဖယားနဲ့ဆက်ဆံလို့မရ။ဖယားနဲ့ဆက်ဆံလို့မရတဲ့အတွက်လူဟာဘာဖြစ်သွားလဲ။ဝိညာဉ်မကျမ်းမာတော့။ဝိညာဉ်မကျမ်းမာဘူးဆိုတာသိဆုံးခြင်းပဲဖြစ်တယ်။ဝိညာဉ်ဟာကျမ်းစာကဒီလိုပြောတယ်။အပြစ်ကြောင့်မို့လို့သာဝရငရဲကိုတွားရတယ်။ဒါဘာသာအလုံးကလည်းခံယူထားပါတယ်။အပြစ်ဟာလူကိုဘာဖြစ်စေလဲ။ငရဲသွားစေတယ်အပြစ်ကြောင့်မို့လို့လူဟာဆုံးရှုံးရတယ်ဒါဆိုဒီအပြစ်သေးကနေကျမတို့လူတွေကလွတ်မြောက်ခြင်းကြတယ်ခုနကတော့အမက်လိုပဲသူ့သားကိုကျမ်းမာစေခြင်းတယ်ဘယ်သူကမှတော့မဆုံးရှုံးခြင်းဘူးပဲဒီမှာရှိတဲ့လူတွေကဆုံးရှုံးခြင်းတဲ့လူရှိလားမဆုံးရှုံးခြင်းဘူးလူကမကောင်းတာမကောင်းတာကောင်းတဲ့ဘဝတော့လူတိုင်းလိုချင်တယ်လူကမကောင်းတာမကောင်းတာလွတ်မြောက်ခြင်းတော့လိုချင်ကြတာကြီးပဲတေးမယ်ဆိုရင်တော့ကောင်းကင်မဲ့သွားခြင်းတယ်ဘလောက်ဆိုးတဲ့အပြစ်ကိုပဲလှုပ်ထားလှုပ်ထားဘသူမှတော့ငရဲကိုငါသွားပြစေဆိုပြီးတော့ဆန္ဒရှိတဲ့လူမရှိပါဘူးအဲ့လိုဆန္ဒရှိတဲ့လူဆိုလဲသူ့ရဲ့ဒါကိုသွားဆက်ရတော့မယ်နော်တခုခုဒီနားမှာမားနေလို့ဖြစ်မယ်ငရဲသွားချင်တယ်ဆိုတော့နော်အဲ့ဆိုတော့တခုခုမားနေပြီနော်လူဘသူကမှငရဲဆိုတဲ့နေရာမသွားချင်ပါဘူးအဲ့ဒီအမက်ကဘာလုပ်လဲဆိုတော့ကဲတင်နိုင်မဲ့လူကိုရှာတယ်သူအားလုံးစူးစမ်းပြီးပြီသူ့ရဲ့ခန္ဓာအစွန်းသူ့ရဲ့ငွေကြေးအစွမ်းအားလုံးရှိသမျှနဲ့သူ့တာကိုကုဖို့သူစ조사ပြီးပြီဒါပေမဲ့မရဘူးအဲ့ဒီခါမှသူကဲတယ်မဲ့လူကိုရှာတယ်ဒီနေ့မိတ်ဆွေကျမတို့လည်း조사ကြည့်ပြီးပြီကောင်းမှုကုသိုလ်တွေနဲ့ကျမတို့조사ကြည့်ပြီးပြီကျမလည်း조사ဘူးတယ်ကောင်းမှုကုသိုလ်တွေလုပ်တယ်ဒါပေမဲ့ကျမကြည့်လိုက်တဲ့ခါမှကောင်းမှုကုသိုလ်ကကျမလုပ်တာနင်းနေအာကုသိုလ်ကများများဖြစ်နေတယ်ကုသိုလ်တပင်းငရဲတပိတ်တာဆိုသလိုပဲတော့ကိုလုပ်တဲ့ကောင်းမှုကုသိုလ်နဲ့ကိုလုပ်တဲ့အပြစ်နဲ့ရှင်ကြည့်လိုက်ရင်အပြစ်ကပုံများနေတယ်အသိတယ်ဘလို့နင်းနေမှာကျမရဲ့ကောင်းမှုကုသိုလ်ကကျမကိုမကယ်နိုင်ဘူးဘယ်နှယောက်အဲ့လိုမျိုးမြင်လဲနော်ဟာကုသိုလ်လုပ်တာတနစ်မှာတစ်ခါအမေအကုသိုလ်လုပ်တာနေတိုင်းအဲ့ဘလို့ကြေကြမလဲတစ်ခါနော်ကျမတို့တကြံမှာတကြံမှာမြန်မာတွေကအရန်ချစ်စရာကောင်းတဲ့ထုံနှင်းစင်လာရှိပါတယ်ဘာလို့လဲဆိုရေနဲ့လောင်းတယ်ရေနဲ့လောင်းကြံပါလေအပြစ်တွေကိုစေကြောပေးတယ်ရေနဲ့လောင်းတယ်နော်မိသက်ပိုက်နဲ့ဘာလို့ထိုးလဲဆိုတော့ကျမကောင်းကောင်းသဘောပေါက်သွားတယ်အပြစ်တွေများများကြေအောင်လို့ခါတော့ဝိုးဆိုတခါထိုးပလိုက်ရနော်အခါတဲ့အပြစ်တွေကုန်ကြေတော့ဒါပေမဲ့ရင်ရှည်ရကျမတကြံမှကျမကြည့်တော့မိသက်ပိုက်နဲ့ထိုးတော့ခိုင်းနေတော့ကနကပြီးတော့ဒီမှာအရက်ကတောင်းတယ်အိုးလို့လူတွေများလို့နော်အပြစ်ကလုံးလျက်နဲ့အပြစ်ကိုစေးတာတခါတယ်နော်စေးပြီးတော့เนาะရက်ကပြန်တောက်လိုက်เนาะရေနဲ့စေးလိုက်အမဲဟုတ်နေတာပဲသူဘာနဲ့တူလဲဆိုတော့ဆက်လိုက်တောက်ပြီးရည်တဲ့လူနဲ့တူတယ်လူတယောက်ကဆက်လိုက်တောက်ပြီးတော့ထိုင်ရည်နဲ့တစ်ခါဖွာလိုက်ဟာဟာဟာဆိုထိုင်ရည်လိုက်အဲ့သမိမသူ့ကြည့်ရှင်ဘာဖြစ်နေရလဲဆက်လိုက်တောက်လိုက်ရည်လိုက်ဆက်လိုက်တောက်လိုက်ရည်လိုက်သူ့ရောက်ကြောင်သွားပြီလားဗောသူကအဲ့ဒါနဲ့သူမိမသူ့မေးတော့သူကဘာပြောလဲဆိုတော့ဆက်လိုက်တောက်ရင်အသက်တူတယ်လို့ပြောတယ်တဲ့ရင်အသက်ရှည်တယ်လို့ပြောတယ်တဲ့အဲ့ဆက်လိုက်တော့ပြတော့ပြန်ရည်တာတဲ့နော်အဲ tomorrow ကောင်းမှုကုသိုလ်လုပ်တာလဲအဲ့လိုဖြစ်နေတယ်နော်ဆက်လိုက်တော့လိုက်ရည်လိုက်တယ်လို့ဖြစ်နေတယ်မကောင်းတာလှုပ်လိုက်အမဲပြင်ပြန်ပြီးကောင်းတာလေးလှုပ်လိုက်မကောင်းတာဆက်လိုက်တော့လိုက်ရည်လိုက်ကအသက်ရှည်သွားမယ်လို့ထင်လားအမဲဟုတ်လားမဟုတ်ဘူးလားနော်မဖြစ်နိုင်ဘူးလေဒီလိုပဲ tomorrow ကုသိုလ်လုပ်လိုက်ပြန်ပြီးတော့မကောင်းတာလှုပ်လိုက်ဘဝနဲ့တော့ကျမတို့အပြစ်သေးကနေမလွတ်မြောက်နိုင်ဘူးဖြစ်တယ်။အပြစ်သေးကနေလွတ်မြောက်ဖို့ရန်အတွက်လူဟာမစူးစမ်းနိုင်ဘူး။ကျမတို့စူးစမ်းကြည့်ရဲ။ကျမတို့ရဲ့ရှေ့ကနေအသက်ကြီးတဲ့ဖိုးဖွားတွေကျမမေးကြည့်ရဲအဖွားတယောက်ကို။အဖွားသင်ပေးသွားမယ်လို့ထင်လဲ။ကျမတို့မေးတဲ့အခါငါတို့ကမကောင်းတော့တဲ့ငရေပဲသွားမှာတဲ့။ဟာကြင်ကျန်းတယ်နော်။ तू ကတခါပြတ်သားတယ်ငရေပဲသွားမှာတဲ့။ तू ကသူတခါတက်မှတ်ပေးလိုက်တယ်။ဟန်ကျမစဉ်းစားတယ်အသက်ကြီးပုံများကောင်းလာမလားဆိုတော့အသက်ကြီးပိုဆိုးလာတာဟုတ်လားမဟုတ်ဘူးလားဒီမှာဘယ်နှယောက်သိလဲငငယ်တော့ကတော့ငါဒီလောက်မဆိုးဘူး
ငါကြီးလေစိုးလေးပြလာအရင်တော့ငါတော့မယုံမအောင်နော်ငါအရင်တော့တော့ကလင်ကကြစ်မကြောက်ဘလို့ဖြစ်လို့ငါကြီးလာလေလေနော်နီးလန်းနေပို့တိလာလေဘလို့မျိုးဘလို့မျိုး ထဲကနေဘလို့လွတ်မြောက်နိုင်မလဲအပြစ်ကြောင့်မလို့ငရဲသွားရမယ်ဆိုရင်အဲ့ဒီအပြစ်ထဲကနေငါဘလို့လွတ်မြောက်နိုင်မလဲခုနကအမက်လိုပဲနီးလန်းရှာတဲ့ခါအမက်ကမှန်ကန်တဲ့အရာတစ်ခုကိုလုပ်ခဲ့တယ်အဲ့ဒါကတော့ဘာလဲဆိုတော့ယေရှုဆိုတဲ့သူစီကိုသူသွားတယ်ယေရှုကိုပြောတယ်ကျွန်တော်ရဲ့သားကိုကယ်တင်ခြင်းပေးပါကျွန်တော်သားကိုကယ်တင်ပေးပါကျမ်းမာပေးပါလို့သူသွားပြောတယ်မိတ်ဆွေသိလားဒီနေ့မ
အပြစ်ကနေလွတ်မြောက်ခြင်းပေးပါယေရှုကမိတ်ဆွေခန္ဓာနဲ့စိတ်ကိုပဲကျမ်းမာစေမှာမဟုတ်ပါမိတ်ဆွေရဲ့ဝိညာဉ်ကိုပင်ကျမ်းမာစေနိုင်ပါတယ်သူဟာကျမတို့ရဲ့ဝိညာဉ်ကိုဖန်ဆင်းထားတဲ့ဘုရားဖြစ်တဲ့အတွက်သူကကျမတို့ရဲ့ဝိညာဉ်ကိုလည်းကျမ်းမာစေနိုင်တယ်ယေရှုခရစ်တော်ဘုရားကအဲ့ဒီခါမှာဘာပြောလဲသူ့ကိုခုနကတည်းကကျမတို့ဖတ်ခဲ့တယ်ဘာပြောလဲသူ့ကိုငါကျမ်းမာစေမယ်လို့ပြောတယ်ယေရှုကဒီအမက်ကသူ့ပေါ်မှာကောင်းခဲ့လားအလူငွေထဲ့လားကောင်းမှုကုသိုလ်လုပ်လားတခုမှမကြည့်ပါဘူးသူ့ကိုယုံကြည်ခြင်းနဲ့လာပြီးတောင်းဆိုတဲ့လူတွေကိုယေရှုကအပြည့်ပေးတာဖြစ်တယ်ဒီနေ့မှာယုံကြည်ခြင်းနဲ့တောင်းဆိုတဲ့သူတွေယေရှုကဒီနေ့မိတ်ဆွေကိုအပြည့်ပေးမှာဖြစ်တယ်အဲ့နဲ့ယေရှုကဒီအမက်ရဲ့သားကိုဘာပြောလဲဆိုတော့ကျမ်းမာပြီဆိုပြီးတော့နှုတ်ကနေပြီးတော့ဆေလွတ်လိုက်တယ်အဲ့လိုမျိုးဆေလွတ်လိုက်တဲ့ကအမက်ရဲ့အိမ်ကိုယေရှုမလိုက်သွားဘူးနှုတ်ကနေပဲဆေလွတ်လိုက်တယ်ကျမ်းမာပြီလို့ပြောတဲ့အခါဒါနဲ့အမတ်ကအိမ်ပြန်သွားတယ်ပြန်လေးပြန်ရောလမ်းမှာလူတယောက်ကလာပြီးတော့ပြောတယ်တခင်းနဲ့တခင်းရဲ့သားကျမ်းမာပြီဝါတခင်းရဲ့သားကျမ်းမာပြီလို့ပြောတဲ့အခါမှာအမတ်ကအံ့ဩတယ်ယေရှုကိုသူတွားပြီးတော့အဆုတောင်းခံတာယေရှုကိုတွားပြီးတော့သူပြောပြတာယေရှုကချက်ချင်းပဲအပြေပေးတယ်သူအိမ်ရောက်တဲ့အခါလူတွေကိုမေးတယ်ဘယ်အချိန်တုန်းကငါသားကျမ်းမာသွားလဲဘေးချင်းမှာငါသားကျမ်းမှာသွားလေလို့မေးတဲ့ခါမှာကျွန်းနေရပြန်ပြောတယ်ဘေးချင်းဘေးချင်းဆိုပါစို့၃နာရီပါကျမ်းမှာသွားတယ်အဲ့ဒီခါမှာအမတ်ကပြန်ပြီးတော့တတိရတယ်တဲ့အဲ့ဒီအချိန်ကယေရှုကျမ်းမှာပြီလို့ဆေလွတ်လိုက်တဲ့အချိန်ဖြစ်တယ်ဝါယေရှုရဲ့နှုတ်ကနေဆေလွတ်လိုက်တဲ့ခါမှာချက်ချင်းဆိုလို့ကျမ်းမှာသွားတယ်ဒီနေ့မိတ်ဆွေသိလားသင်ရင်ပြဿနာတွေဘလောက်ကြီးမားလဲလူတွေမတက်နိုင်တော့ဘူးလားကိုယ်မိတ်ဆွေတွေမကူညီနိုင်တော့ဘူးဖြစ်နေလားအပြစ်ငရေတွေကနေလွတ်မြောက်ဖို့ရန်အတွက်ကိုယ်တိုင်မတက်နိုင်တော့ဘူးဖြစ်နေလားကိုယ့်ရဲ့ပဝန်းကျင်ကလူတွေမကူညီနိုင်တော့ဘူးဖြစ်နေလားဒီနေ့ကေတင်ပေးတဲ့ယေရှုခရစ်တော်ရှိပါတယ်ယေရှုကလွန်ခဲ့တဲ့နှစ်2000မှာဒီလိုခရစ်စမတ်အချိန်မှာလောကကြီးကိုလာခဲ့တယ်ဒီလောကကြီးကိုသူလာတာအပျော်လာတာမဟုတ်ပါဘူးငါမြေကြီးမှာသွားပြီး shopping ထွက်လိုက်အောင်မယ်ဆိုပြီးလာတာမဟုတ်ဒီမြေကြီးကိုယေရှုလာတဲ့အခါမှာသူ့မှာရည်ရွယ်ချက်ရှိပါတယ်အဲ့ဒါကတော့လောကသားတွေကိုအပြစ်ငရဲတွေကနေကယ်တင်မှုရန်အတွက်သူမြေကြီးကိုလာတဲ့အခါမှာလုတ်ခဲတဲ့အမှုတွေထဲမှာလူတွေကိုကျမ်းမာခြင်းပေးခဲ့တယ်လူတွေကိုနတ်ဆိုးတွေညှင်းစေခြင်းကလည်းနတ်ဆိုးညှင်းစေတယ်ဆိုတာဗါလေသိလားလူကိုဖိစီးထားတာချုံနောင်ခြင်းခံရတာအဲ့ဒီထဲကနေလေယေရှုကလွတ်မြောက်စေတယ်ဒါရင်သာမကဘူးယေရှုဟာကျမ်းမာခြင်းလွတ်မြောက်ခြင်းပေးရုံသာမကောက်အပြစ်ငရဲတွေကနေလေကယ်တင်ခဲ့တယ်ယေရှုမြေကြီးကိုလာတဲ့အခါမှာ33နှစ်မြေကြီးမှာအသက်ရှင်ပြီးကားတိုင်းမှာအသေးခံခဲ့တယ်။ကားတိုင်းမှာသူအသေးခံတဲ့အခါမှာအခြားအကြောင်းကြောင့်အသေးခံတာမဟုတ်ဘူး။ကျမတို့ရဲ့အပြစ်ထဲကနေလွတ်မြောက်ခြင်းခံစားရဖို့ရန်အတွက်သူအသေးခံတာဖြစ်တယ်။အချို့ကဒီလိုစဉ်းစားတယ်။ယေရှုကဖျားဖြစ်ပြီးတော့ဘာကြောင့်ကားတိုင်းမှာတည်ရတာလဲ။တကယ်လို့ဖျားဆိုရင်သူ့ကိုယ်သူကယ်ရမှာမဟုတ်ဘူးလား။သူဟာသူ့ကိုယ်သူကယ်နိုင်ပါတယ်။ဒါပေမဲ့သူ့ကိုယ်သူကယ်မယ်ဆိုရင်ကျမတို့ကိုကယ်လို့မရတော့ဘူးကျမတို့ရဲ့အပြစ်တွေဟာတစုံတယောက်ကကယ်စေမရမှာကျမတို့ရဲ့အပြစ်တွေရဲ့အဖို့အခဆိုတာရှိတယ်အပြစ်လုံးမင်းအဖို့အခဆိုတာအများတန်းရှိတယ်ဟုတ်လားမဟုတ်ဘူးလားမြေကြီးမှာတော့မှကျမတို့အပြစ်လုံးမင်းဘာတော့ရလဲထောင်သွားရတယ်အပြစ်ရဲ့အခဆိုတာရှိတယ်ဒီနေ့ကျမတို့လောကကြီးမှာအခုဆိုပါစို့အသက်ဘယ်လောက်ရှင်ခဲ့ပြီလဲကျမတို့30ဆိုအသက်30စလုံးမှာကျမမွေးကလေးကနေအသက်30အတွင်းမှာလုတ်ခဲတဲ့အပြစ်တွေအားလုံးရဲ့အခဆိုရင်ဘယ်လောက်တောင်ကြီးမလဲလူတိတဲ့အပြစ်ရှိတယ်လို့လူမတိတဲ့အပြစ်တွေလည်းရှိသေးတယ်ဟုတ်လားကျမတို့ရဲ့အပြစ်တွေအားလုံးဟာယေရှုခရစ်တော်ဖခင်ကသာမစေးကြောပေးဘူးဆိုရင်
Jamari a bit hang on it, Jamaru Mulunai. Eri a bit de aloha. Palau down, ma'am, nya the lay sui. Jamari, eri a bit de jamlo jamara, the gate and all. Gara in sure nia to attenapia. Gara in sura, the nia pimpiomis, changing candonia. Changing candonia, Jamaru at the Wayame. Jamari a bit de jamolo, Jamaruha. At that. ตีส่งยามาဖြစ်တယ်ထောင်ရငရဲကိုသွားมาဖြစ်တယ်ဒါပေမဲ့ယေရှုကအဲ့ဒီထဲကနေလွတ်မြောက်ဖို့ရန်အတွက်ကားတိုင်းပေါ်မှာအသေးခံပေးတယ်ကားတိုင်းဟာတကယ်တော့ကျမတို့သွားရမယ့်နေရာပါသူမကယ်တင်နိုင်လို့ကားတိုင်းသွားခဲ့တာမဟုတ်ပါဘူးကျမတို့ရဲ့အပြစ်ထဲကနေကယ်နှုတ်ဖို့ရန်အတွက်သူကားတိုင်းကိုသွားခဲ့တာဖြစ်တယ်ကားတိုင်းပေါ်မှာသူရဲ့အသက်ကိုစွန့်ခဲ့ပြီးတော့ဒီလိုပြောတယ်စကားလေးတစ
အမှုပြီးပြီဆိုစကားဘာမှသုံးလဲဆိုလို့ရှိရင်အထူးသဖြင့်ကျမတို့ court နော်ဒီတရားရုံးနေမှာအမှုစီရင်တဲ့အခါမှာနောက်ဆုံးတရားသူကြီးကအမှုကိုပိတ်တဲ့အခါမှာဒီလိုမျိုးခောက်တယ်တောင်းတောင်းတောင်းဆိုပြီးတော့ခောက်ပြီးတော့အမှုပြီးပြီ tetanus time ဆိုပြီးတော့နော်ဒီလိုမျိုးခောက်ပြီးတော့ချလိုက်တယ်အဲ့ဒီအခါမှာဘာလဲဆိုတော့ဒီအမှုဟာရက်ဆဲသွားပြီဖြစ်တယ်တရားခံကိုအမှုချပြီးပြီထပ်ပြီးတော့အမှုထပ်ပြီးတော့တင်လို့မရတော့ဘူးအဲ့ဒီစကားတိုင်းပဲယေရှုဟာကားတိုင်းမှာသူအသေးခံတဲ့အခါမှာပြောခဲ့တယ်အမှုပြီးပြီလောကသားတွေရဲ့အပြစ်ကြွေးတွေအားလုံးကိုငါဆက်ပြီးပြီခံရမယ့်ကိုစားငါခံပြီးပြီခုနကအမက်လိုပဲသူမကယ်တင်နိုင်တဲ့အခါယေရှုကိုပြောတယ်ကိုတော့လုတ်ပေးပါလို့ပြောတဲ့အခါယေရှုကပြောတယ်ငါချမ်းပါစေမယ်ဒီနေ့ယေရှုကမိတ်ဆွေကိုလွတ်မြောက်စေပြီလို့ပြောတယ်အချို့လူတွေအတွက်တော့ဒီလိုစဉ်းစားမယ်။ဆရာမရေကျွန်တော်ကျမလုပ်တဲ့အပြစ်ကိုယေရှုကဘယ်လိုလုပ်ခံပေးလို့ရတာလဲ။တကယ်တော့ကျွန်တော်အပြစ်ကျွန်တော်ခံရမှာမဟုတ်ဘူးလား။ဟုတ်ပါတယ်။တကယ်တော့သင်အပြစ်ကိုသင်ခံရမှာပါ။ဒါပေမဲ့မိတ်ဆွေရဲ့အပြစ်ကိုမိတ်ဆွေမခံနိုင်ဘူးဆိုတာယေရှုသိတယ်။ထောင်ရငရဲကိုမိတ်ဆွေတွားခြင်းလား။မတွားခြင်းဘူး။ကျမလည်းမတွားခြင်းဘူးဖြစ်တယ်။ကျမရဲ့အပြစ်တွေကျမတို့ပေးဆက်ရမယ်ဆိုရင်ဘယ်တော့မှကျမတို့ဟာဆက်နိုင်မှာမဟုတ်ဘူး။ဘာနဲ့တူလဲဆိုတော့မိဘတွေကလေသူတို့ရဲ့သားသမီးတွေကိုမဆာကူညီပေးတယ်လို့ပဲကလေးလေးတွေမွေးလာတဲ့အခါမှာကလေးတွေเนาะကျမတို့၄၅၆နှစ်ထိကိုယ့်အကူထမင်းမစားတတ်ဘူးဟုတ်လားမဟုတ်ဘူးလား၄၅၆နှစ်ထိသူတို့ကသူတို့ဝါပြီးတော့မစားတတ်ဘူးအဲ့တော့မလုပ်ပေးရလဲမိဘတွေကထမင်းကြွေးရတယ်တခါတယ်เนาะစကားလေးနဲ့တိုက်ပြီးတော့တေချာသူတို့ကိုခွန့်ပြီးတော့ကြွေးရမိဘကဒီလိုမပြောပါဘူးနေ့ကနေစားလေနေ့ကနေနေမတက်နိုင်နေနဲ့မစားနဲ့ပေါ့အငန့်ခံပေါ့အဲ့လိုပြောလာမိပါတယ်မပြောပါဘူးပြောရင်တော့တော်တော်နော်ရုပ်မာတဲ့မိပါတယ်ဖြစ်တယ်ဒီလိုကလေးလေးတသေးလေးကိုနော်ဘလို့လို့သွားပြီးတော့နေကနေထမင်းစားပါလို့ပြောမှလဲမိပါတယ်မပြောပါဘူးကလေးကိုချစ်ပြီးတော့အဖိုးခပေးပြီးကြွေးမွေးတယ်ဘာလို့လဲကလေးမလုံနိုင်ဘူးဆိုတာကိုသိတယ်ဒီနေ့ကျမတို့ကိုဖန်ဆင်းတဲ့ဘုရားဟာလေဖန်ဆင်းရှင်ဘုရားကျမတို့ပါဖြစ်တယ်ကျမတို့ရဲ့မိဘဖြစ်ပါတယ်သူကကျမတို့ရဲ့အပြစ်တွေကနေကျမတို့မဆက်နိုင်ဘူးကျမတို့အပြစ်ကိုကျမတို့မကယ်တင်နိုင်ဘူးဆိုတာသူသိတဲ့အတွက်ကြောင့်မလို့ကျမတို့ရဲ့အပြစ်များကိုစားသူဆက်ပေးတယ်ပြောမအောင်သူဆက်ပေးတာအဲ့တော့သူကားတိုင်းမှာအသေးခံတဲ့အခါမှာတကယ်တော့ကျမတို့အသေးခံရမှာပါတကယ်တော့ဒီကားတိုင်းဟာအပြစ်ကြောင့်မလို့ကျမတို့သွားရမယ့်နေရာပါဒီထဲမှာရှိရင်ညီကိုမောင်မများဒီနေ့တဲ့အပြစ်ကြောင့်သင်ပေးဆက်မယ်ဆိုရင်မပေးဆက်နိုင်ပါဘူး။ကျွန်မပြောရတယ်။လူတက်မှုတစ်ခုကြောင့်မို့လို့ထောင်ပနနှစ်ကြာလေအနည်းဆုံး9နှစ်ကြာတယ်။ပေးဆက်ဖို့သိခက်တယ်။ဒါကလောကရဲ့ standard ဖြစ်တယ်။ဖခင်ရဲ့ standard ကဘာလဲသိလား။လူတယောက်ကိုဒေါသထွက်ရင်လူတက်တာပဲဖြစ်တယ်ဖခင်ရှေ့မှာ။ Wow သင်ပနယောက်တော့တက်ပြီးသွားရလေဒီဘဝမှာဒေါသဘယ်နှယောက်ကိုထွက်ပြီးတော့ပြီလဲဖះရဲ့စံချိန်နဲ့ပြောမယ်နော်အဲ့ဒါလူတက်တာဖြစ်တယ်မိမတယောက်ကိုမတရားတဲ့အကြည့်နဲ့ကြည့်မိတာနဲ့အဲ့ဒီမိမနဲ့တရားဖောက်ပြန်တာဖြစ်တယ်ဟာဒါဖះရဲ့စံချိန်ကျမတို့ပြောမယ်ငါပေမိမနဲ့မှမဖောက်ပြန်โอเคရုပ်ရှင်ကြည့်ရမလားရုပ်ရှင်မင်းသမီးတွေဘလို့အကြည့်နဲ့တင်ကြည့်လိုက်လဲဟမ်အဲ့ဒီခရေကနေပြီးတော့ဖះရဲ့ standard နဲ့ဆိုအလုံးသွားပြီကဲအဲ့ဒီအပြစ်တွေအားလုံးစုမယ်ဟေးမွေးကလေးကနေအသက်50ဆိုလဲ50 30ဆိုလဲ30အဲ့ဒါတွေအားလုံးပြန်ပေးဆက်မယ်ဆိုကျမတို့မပေးနိုင်ဘူးဒါကိုဖယားခင်သိတဲ့အတွက်ကျမတို့ရဲ့အပြစ်တွေကနေလွတ်မြောက်ဖို့ရန်အတွက်လူသားဟာမတက်နိုင်ဘူးဆိုတာသိတဲ့အတွက်လူကိုကယ်တင်ဖို့ရန်အတွက်သူအဖို့ခပေးခဲ့တာဖြစ်တယ်
Lugo kate mpo yan dwa tu mye ji o la kere. Di ni ma shi, di ni ma shi nyi ko maun maare. Di ayali ko jima pyo biro asomta chen maare. Any name, Yeshua, no, di amaye ajang o bian toa ya. Yeshua ari amaku tu ha, te kome pyo baare. Ten yong ji diri taim pisi. Di kama amaka bian toa re kama, yong ji biro bian toa re. Amaka Yeshu go bama malo bila ya ba. Along with Telaila, Matelayaba, Yeshua do the cuckoo pisa layala, Mapisa layaba. Alo Yeshu lo bira. Tabe met tubagani, lo yare a yat, kube shivare, Eraga palis or Shumchi yare. Yomon paloale, Shumchi yare. Payasiani, the zone the cool lakambo yantra, Nijima, Jamado Bama, Mapisa naimau. Person Pelo le payao, mayao, Paso, person alo paya pans in Tara. Two pens in that a yakuro, Janopian Bim, a pure payata, Yizia, Pierre. No. Gongyonga bina, Mijunga bina, Minunga Babelo Yama. Paya along with ten, Jena Melotinare, Dumyananda Yava. Payavo, Payadi along of bina, Jamaru Tugu, Jena, and Pelo Yara, Pamamshi, Tameta Kuro Shi, and a palace or Jonchi Jim Pieta. Two cigani, the zone, the Kujamaru Lakan Yabu. Two the zone, the coupe, and mirror people to Jamaro, the coupe, Loloya, and a jongjija. Goroko, jongjide, Kunara, a melomio, Naye Taha, Yeshu, Jemma, Zelo, Piola, Jemma, Melonga, jongjide. And a jongjijina to Impiane Kama, to the Had gave a Jemani. Dinemala Yeshu, a chaya, Miss Yamadam, Dinia Lare Kama, Jamaro, along with Madama, Dinia Lare Kama, Miss Yia, Jama, Jamaro, Pama, Madama. Missy would chillo, payat can make you a yan chillo la kind of shed. Jamaro chinjin to his own yard, chillo, payat can chillo. Payat chit and makes you, Jamaro le chitter. Payat chit and makes you go, dinema, the ring gongly with Jamaro pio piare. Then it makes you gongs out of wow, tapio dwabo. Makes you a winyan, a bang a yegan, a lumyabi, jamare winyan, pipo yandra. Jamaro bama besa lumyao. Jamaro Jonji Lobe Yare. Yeshua, Naya a pity go, God, I must say Jobido. Nga a twat tower at the go, baby, Surago. Nga Jonji de Sure Jonji Geneve, Tower at the Goyana, my pity. Kunaga a melobe. Do ye taha, do ye Jonji Jinjang Jamma Dore. Then it makes we a winyaha. Makes we a Jonji Jinjang, Dine Jamma Queen Yama pity. Yeshua. Togo Yonji Doduriha, Taura Takuyame, Lupure, Piobang, Togo Yonji Reduha, Taura Takuyame, Pure. A Lulona in Edward Tabra Tayame Luma Pioba. Mabon de Macri and Pieta Lua Tabra Tayame Luma Pioba. The Kube Pure, Togo Yonji Doduha, Tabra Takuyame. Togo Yonji Reduha, Jemma Jayame Dine. Togo Yonji Reduha, do a pitti. Dokari, sing yet it again, Lumyao Yame. A chodo do ready my yoga with an Ari Kanzania. HIV yoga pigam pime. Coronavirus pigam pime. Yamalan no abane. Okay? Piobiara, Uberman Bira. A chodo lure. Kuta lumiari Kansa yoga, le pigam pianine. Tame Pelu yoga, baby. Mesu Yonji Mesu Dinima Piar can think of Lumyao Sima Piede. Yonji Jin the Kuregabe. Paya the Kinsigani, Lare, a Yarigo, Yashi, Jemma Chilla, Wamyau Chilla, Lumyau Chilla, Eribian, a gonzo no yaro, Towera at the pite, Towera Jemma Chin, Towera gongingo, Winsar Queen Yaja. A Christmas or alum, Christmas, my palo jale, Luri, let's sound lady, Bija, demand all, let's sound told lady, Drilla, let's sound told lady, a Christmas ye, think it up pite. Pajon Christmas, my Luri, a let's sound billy. Paya the Kinga. Jamaro go, Yeshu dihu do lesango. Jamaro alongo be looped. Dimashine and you go, Mount Mari. Jamaro lumiao chin, Jamaro jam margin, Jamaro tower at the go yana in a ha. Yeshu jump yet. Then a Yeshu a mace go. Do ye tower at the go dinny lesson be need eh? Then a jumalami yulas or mace some pitcheva. Lesson zora. Be a lua baby me. Lua ju oma. Jamadi name a lesson be mez of me. Mazia meumu, Janome yom. This yama body pioni mem de not tung a meum muso, Mazu meyana mulasa. And Majama paid a lesson. Mazu jure suino, Mazu a lesson with yale. Or dima api genet, the machine and you go mon mate of chinsi dine, chisia gaune, Nema lumure, Payat can Mazu with they chitte. Dinema, Tawara at
ထိုလက်ဆောင်ကိုအားလုံးရယူကြရအောင်ဘာအဖြစ်မဲ့ရယူနိုင်မလဲယုံကြည်ခြင်းအဖြစ်မဲ့ရယူနိုင်တယ်ဒီနေ့မှာယေရှုခရစ်တော်ဖခင်ဟာငါတို့ရဲ့အပြစ်များအတွက်ကယ်တင်ဖို့ယံမြည်ကြီးကိုလွန်ခဲ့တဲ့နှစ်2000ကကြွလာပြီးကားတိုင်းမှာအသေးခံတယ်သူ့အဖြစ်ငါတို့လွတ်မြောက်နိုင်နေဆိုတဲ့အရာကိုယုံကြည်တယ်ဆိုရင်မိတ်ဆွေအားထာဝရအသက်ကိုရမှာဖြစ်တယ် ခဏလောက်ကျွန်မတို့မျက်စိလေးတွေမေ့ရအောင်ကျွန်မအခုချိန်မှာအားလုံးကိုဖျားနဲ့ချိန်ဆက်စေခြင်းနဲ့ဖျားသခင်တင့်ကိုဖန်ဆင်းတဲ့ဖျားတင့်ကိုချစ်တဲ့ဖျားကယ်တင်တဲ့ဖျားသူဟာခရစ်ယာန်ရဲ့ဖျားပဲမဟုတ်ပါဘူးသူဟာဘာသာရေးတွေရဲ့ဖျားမဟုတ်ပါဘူးသူဟာအသက်ရှင်တဲ့ထာဝရဖျားဖြစ်တယ်မိတ်ဆွေကိုချစ်ပြီးဒီမြေကြီးကိုလာခဲ့တဲ့ယေရှုခရစ်တော်ဖျားဖြစ်ပါတယ်ဒီနေ့ယ
ေးခြင်းလေကျမတို့ရဲ့အပြစ်များကြောင့်ဗီဇာအပြစ်များကြောင့်ကျမတို့ထာဝရငရေကိုသွားစရာမလိုဘူးယေရှုအားလုံးလုပ်ပေးခဲ့ပြီးဖြစ်တယ်